မင်္ဂလာပါခင်ဗျာ click နေပညာစီစဉ်ကနေကြိုးစိုးပါရဲဒီတစ်ပတ်ဘာသစ်စမ်းတွေရှုစားကြမလဲဆိုရင်တော့အသံနဲ့ခိုင်းစီနိုင်တဲ့ Amazon ရဲ့ Alexa ပစ္စည်းကိုဘယ်လိုနည်းပညာတွေသုံးတဆင့်ထပ်ပြီးအဆင့်မြင့်ထားကြပါသလဲလူခန္ဓာကိုယ်ရဲ့ကယောဂါတွေရှာပေးနိုင်မဲ့ဆေးတွေအကြောင်းနဲ့ 3D cycle တွေအကြောင်းအပါဝင်ဒီဘက်တွေနည်းပညာသတင်းတွေကိုလည်းရှုစားပါမယ်ဖုန်းက battery ကိုအားသွင်းဖို့ကြိုးကလည်းမိခဲ့တဲ့အခါဘလို့နည်းနဲ့ဖြေရှင်းနိုင်ကြမလဲဆိုတော့ပါတင်ဆက်ပေးတော့ပါပါခင်ဗျာကဲခုတော့အသံနဲ့ခိုင်းစီနိုင်တဲ့ Amazon ရဲ့ Alexa ပစ္စည်းကိုတဆင့်ထပ်ပြီးအဆင့်မြင့်မဲ့နည်းပညာအကြောင်းပါ Alexa ဆိုတာက internet နဲ့ချိတ်ဆက်ထားရတာဖြစ်ပြီးကိုယ်သိချင်တာကိုမေးရင်သူကအဖြေပေးပါတယ်နောက်ပြီးကိုယ့်အင်က smart ပစ္စည်းတွေနဲ့ချိတ်ဆက်ထားမယ်ဆိုရင်လည်း Alexa ကိုအသံနဲ့အမိန့်ပေးပြီးအဲ့ဒီပစ္စည်းတွေကိုဖွင့်ခိုင်းပိတ်ခိုင်းလို့ရပါတယ်အခုတော့ Alexa Accelerator ဆိုတဲ့စီမံကိန်းအတွက်ကုမ္ပဏီ6ခုကိုရွေးချယ်ခေါ်ယူပြီးအသံနဲ့ပတ်သက်တဲ့နည်းပညာသစ်တွေကိုစမ်းသစ်တီထွင်တော့မှာဖြစ်ပါတယ်ဘလို့များပါလဲကိုယ်သက်ထွေးနဲ့ပြောပြထားပါတယ်ရှုစားကြည့်အောင်လားဗျာအနာဂတ်မှာစက်ပစ္စည်းတွေကိုကျွန်တော်တို့စကားပြောတဲ့အခါသူတို့ကပြန်ပြောမှာပါဆိုလိုတာကအတန်နဲ့ပတ်သက်ပြီးနည်းပညာတီထွင်သူတွေဟာမျက်စိမြင်နဲ့လောက်ရတာမျိုးမဟုတ်တဲ့စက်ပစ္စည်းတွေအတွက်အများကြီးစဉ်းစားရပါတယ် When you glance at a screen screen ကိုတစ်ချက်ကြည့်လိုက်ရင်အချက်အလက်အများကြီးကိုအသေးစိတ်ရွေးချယ်နိုင်ပါတယ်ကိုယ်နဲ့ဘာအဆင်ပြေမလဲဘာကစိတ်ဝင်စားစရာကောင်းမလဲစမ်းစစ်နိုင်ပါတယ်ဒါပေမဲ့အတန်ကိုနားထောင်ချိန်မှာတော့ဘာပြောတယ်ဆိုတာကိုဂရုစိုက်နားထောင်ရပါတယ်ဒါကြောင့်မှန်မှန်ကန်ကန်ဖြစ်ဖို့လိုပါတယ်အချိန်တိုင်းမှာမှန်နေဖို့လိုပါတယ် Every single time ဂျာဂွန်ကုမ္ပဏီကတော့သတင်းစသုံးပတ်ကြာ Alexa Accelerator စီမံကိန်းအတွက် Amazon ကရွေးချယ်ထားတဲ့ကုမ္ပဏီ6ခုတည်းကတခုဖြစ်ပါတယ်ဒီစီမံကိန်းကအတန်နဲ့ပတ်သက်တဲ့ idea အသစ်တွေအတွက်အကူအညီပေးမှာဖြစ်ပါတယ် Amazon ဝန်ဝိုင်းထဲမှာ Alexa အတွက်အလုပ်လုပ်နေတဲ့ developer 1000ရှိပေမဲ့ Amazon ဟာစမ်းသစ်တီထွင်သူတွေစီကနေ idea အသစ်တွေကိုလည်းဖိတ်ခေါ်နေပါတယ်ရိုးရိုးအိမ်သုံးပစ္စည်းတွေကိုထိန်းချုပ်တာကနေရုံးလုပ်ငန်းတွေအထိပါဝင်ပါတယ်။နောက်ပြီးစကားပြောဖို့အခက်အခဲရှိတဲ့သူတွေပြောတာကိုနားလည်တဲ့ Voice It လို့အရန်ကိုရှုပ်ထွေးတဲ့အသံသိမှတ်တဲ့ software ပါပါပါတယ်။ A small company comes up with a great idea that inspires ကုမ္ပဏီငယ်တစ်ခုမှာကျွန်တော်တို့အဖွဲ့ကိုဆွဲဆောင်နိုင်မဲ့ idea ကောင်းကောင်းရှိတယ်ဆိုရင်အဲ့ဒီကုမ္ပဏီကိုကျွန်တော်တို့တကယ်ကိုကူညီနိုင်ပါတယ်။သူတို့အတွက်ခွင့်လန်းရရှိမဲ့ API ဆိုတဲ့ဂျာဂန် application တခုဖန်တီးပေးမှာပါ။ဥပမာပြောရရင် Novel Effect ဆိုတဲ့ company ဆိုရင်ကျွန်တော်တို့ accelerator အတွက်ပထမအဆုံးပါဝင်လာတဲ့ company တခုပါ။သူတို့အနေနဲ့တကယ်ကိုစိတ်ဝင်စားစရာကောင်းတဲ့ဝန်ဆောင်မှု app တခုကိုတိစောက်ပေးခဲ့ပါတယ်။အဲ့ဒါကတော့ကလေးတွေအတွက်စာအုပ်တုပ်ကိုဖတ်ပြနေတယ်ဆိုရင်အဲ့ဒီ app ကဖတ်နေတာစာအုပ်ရဲ့ဘယ်နေရာရောက်နေပြီဆိုတာကိုသိပါတယ်။လိုအပ်တဲ့နေရာရောက်ပြီဆိုရင်အတန်ဖန်တီးချက်ကလေးရုတ်တရက်ထွက်လာမှာဖြစ်ပါတယ်။will play a sound effect. Are you afraid of monsters? So imagine you're reading a Harry Potter. ဒါကြောင့် Harry Potter စာအုပ်ဖတ်နေတယ်ဆိုပါစို့သူ့နေရာရောက်ရင်မုန်တိုင်းတန်ထွက်လာမယ်။ဒါကတကယ်အံ့ဩစရာအတွေ့အကြုံပါ။ It's a magical experience. အခုချိန်ထိတော့ကျွန်တော်တို့ဟာအသံကိုသိမှတ်နိုင်တဲ့အစောပိုင်းကာလမှသာရှိပါသေးတယ်။ဖြည့်ရှင်းကြော်လွှားရမယ့်အခက်အခဲတွေကတော့အများကြီးကြံရှိနေသေးပါတယ်ခင်ဗျာ။ကျွန်တော်တက်ထွေးနိုင်ပါခုတော့တပတ်တွင်းနည်းပညာသတင်းတွေကိုရှုစားရအောင်ပါကိုတွင်းအင်ကာရီမှာယောဂါဖြစ်မဖြစ်ရှာဖွေပေးနိုင်မဲ့ဆေးလေးတွေအကြောင်းနဲ့မကြာခင်မှာလမ်းတွေပေါ်မှာမြင်လာရနိုင်တဲ့ 3D နည်းပညာနဲ့ဖန်တီးထားတဲ့မော်တော်ဆိုင်ကယ်တွေအကြောင်းအပါအဝင်တပတ်တွင်းဖန်တီးတည်ထွင်မှုတွေအကြောင်းကိုတော့မတ်ဆန္ဒဝင်းကဆက်ပြောပြမှာပါအမေရိကန်နိုင်ငံမန်ဆာချူးဆက်စ်နည်းပညာအင်စတီကျူတ်ကတည်ထွင်လိုက်တဲ့ထူးခြားတဲ့ပစ္စည်းတစ်ခုနဲ့စကြင်ပါရယ်မြို့ချလိုက်ရင်ကိုယ်ထဲမှာကြီးလာတဲ့ဒီဆေးလုံးကလူရဲ့အစာအိမ်ထဲမှာတလားလောက်အထိရှိနေပြီးကင်ဆာအစာအိမ်နာဖြစ်တာနဲ့တခြားကျန်းမာရေးပြဿနာတွေကိုရှာဖွေပေးနိုင်ပါရယ်အဲ့ဒါကိုပြန်ထုတ်ခြင်းတော့ကယ်လ်ဆီယမ်ဓာတ်ပါတဲ့အရည်တစ်ခုကိုတောက်ချလိုက်ရင်အရင်အရွယ်ပြန်ရောက်သွားပြီးကိုယ်ထဲကအန္တရာယ်ကင်းကင်းနဲ့ပြန်ထွက်သွားနိုင်တာပေါ့MIT ကတခြားသူတွေဒီအဖွဲတစ်ဖွဲကလည်းဂျန်ဂါလို့ခေါ်တဲ့ဆက်ရုပ်တရုပ်ကိုလက်ညင်ညင်စိတ်ညင်ညင်နဲ့ဂိမ်းတစ်ခုကိုကစားတတ်အောင်လေ့ကျင့်ပေးနေပါတယ်။ကွန်ပျူတာတစ်လုံးကိုအသုံးပြုပြီးလေ့ကျင့်ပေးရမယ့်အစား
သူတို့ကိုယ်တိုင်ဆင်းပြီးလေ့ကျင့်ပေးနေတာပါဒါကြောင့်ဒီဆက်ရုပ်အနေနဲ့တစ်တုံးအပိုင်းအစတွေကိုဘလို့ညင်ညင်သာသာအကောင်းဆုံးဆွဲထုတ်နိုင်နေဆိုတာကိုလေ့လာသင်ယူနိုင်ပါတယ်အမအောင်ဆုံး 3D နည်းပညာနဲ့ print ထုတ်ပြီးလုပ်ထားတဲ့လျှက်စစ်ဆိုင်ကယ်ကိုစက်မှုသုံး 3D printer တွေထုတ်လုပ်နေတဲ့ Big Rap ကမိတ်ဆက်လိုက်ပါပြီ။ဆိုင်ကယ်တာယာကိုရယ်တွေအပါအဝင်လျှက်စစ်ပစ္စည်းအစိတ်အပိုင်းတွေကို 3D printer နဲ့ထုတ်လုပ်ထားတာပါ။နီယာလို့ခေါ်တဲ့ဒီဆိုင်ကယ်ကို print ထုတ်ဖို့3ရက်အချိန်ယူရမှာဖြစ်ပြီးဈေးနှုန်းကဒေါ်လာ2600ကျပါတယ်။ဒါပေမဲ့လောလောဆယ်တော့ဝယ်လို့မရသေးပါဘူး။ဆုံးမှာတော့စားသောက်ဆိုင်အင်ဂူဆက်ရုပ်တွေကိုပထမအဆုံးအချိန်အသုံးပြုတဲ့ဘေကျင်းကတရုတ်ဟော့ပော့ဆိုင်ဒီဇိုင်းအကြောင်းမှာလူသားဝန်နှန်းတွေနဲ့အတူအလုတ်လုံးမဲ့မီးဖို့ကြောင့်အင်ဂူဆက်ရုပ်နဲ့သပွဲရိုးဆက်ရုပ်တွေကိုအသုံးပြုနေတာပါဒီဆက်ရုပ်တွေကိုအသုံးပြုလို့အောင်မြင်သွားရင်ဟိုက်ဒီလာရိုဟော့ပော့ဆိုင်ရဲ့တခြားဆိုင်ဝဲတွေမှာလည်းဆက်ပြီးအသုံးပြုသွားဖို့စီစဉ်ထားပါတယ်ကဲခုတော့ဖုန်းတွေတက်ဘလက်တွေနဲ့ဘက်ထရီထည့်သုံးရတဲ့ electronic ပစ္စည်းတွေအတွက်အားပြန်ဖြည့်ပေးမဲ့စမ်းသစ်နည်းပညာတစ်ခုပါဖုန်းကျိုးမေ့ခဲ့လို့ဘက်ထရီကုန်သွားတဲ့အခါမှာအခက်အခဲဖြစ်ရမျိုးကိုအခုနည်းပညာကရှောင်ရှားပေးနိုင်တော့မှာပါကျိုးမလို့ပဲမီးအားပြန်သွင်းနိုင်မဲ့နည်းပညာပါတဲ့ဘလို့မျိုးပါလဲဒီနေ့ကလူတွေအတွက်အန္တရာယ်ကင်းပါမလားဆိုတာကလည်းစဉ်းစားကြပါဒါ့ကိုပညာရှင်တွေကတော့အမှတ်ခံချက်ပေးထားပါတယ်မတ်ရီရောင်ကတင်ဆက်ပေးထားပါတယ်ကြည့်လိုက်ကြအောင်ပါအခုနောက်ပိုင်းလူကြိုက်များလာတာတခုကတော့ wireless charging လို့ခေါ်တဲ့ကြိုးမပါပဲအားသွင်းတဲ့စနစ်ပါဖုန်းဖြစ်ဖြစ် tablet ဖြစ်ဖြစ်ကိုအဲ့ဒီအားသွင်းတဲ့အပြားလေးပေါ်မှာတင်ထားလိုက်ရုံပါဒါပေမဲ့ပြဿနာကအဲ့ဒီအားသွင်းပြားပေါ်ကဓာတ်အားတွေကနေရာအနှံ့ကိုရောက်နေတာပဲဖြစ်ပါတယ်ဆိုတော့ကိုယ်သွင်းထားတဲ့ဆက်ကအားနည်းနည်းလေးပဲဝင်တယ်လို့ဖြစ်နေပါတယ်ဒါပေမဲ့ OCR ကတော့တနေရာတည်းကိုပဲချိန်ပြီးဓာတ်အားတွေလွတ်နိုင်တဲ့စနစ်တစ်ခုကိုဖန်တီးထားပါတယ်။အဲ့ဒီ transmitter ကိုမျက်နှာချက်နံရံတွေထဲမှာထည့်ဆောက်လို့ရတယ်လို့စပွဲခုံတွေမှာလည်းထားလို့ရပါတယ်။သူ့ဘဲကိုချိန်ပြီးဓာတ်အားလွတ်ရမလဲသိဖို့ပဲလိုတာပါ။ဒီလိုတနေရာတည်းကိုပို့ဖို့ transmitter C ကနေရာအနှံ့ကိုအားနည်းတဲ့ signal တွေပို့လိုက်ပါတယ်။အဲ့ဒီမှာအနားမှာရှိတဲ့ပစ္စည်းတွေကြောင့်တချို့ signals တွေကပြတ်သွားပါတယ်မပြတ်ဖဲပြန်ကန်ပြီးလာတဲ့ signals တွေ transmitter C ရောက်လာတာ ਨੇ သူကအဲ့ဒီပြန်ဝင်လာတဲ့ down ကိုဓာတ်အားတွေပို့လွှတ်ပေးလိုက်တာမျိုးဖြစ်ပါတယ်တီထွင်သူတွေကတော့တမီတာအကွာမှာဆို2 watt လောက်သွင်းတယ်လို့ဆိုပါတယ်ဒါဟာ smartphone charger နဲ့သွင်းရတာရဲ့တဝက်အားပါ Think about your home. ကိုယ်အိမ်မှာမိဘအနေနဲ့ဒီပေးဆက်ရှိတယ်ဆိုပါစို့ဘက်ထရီကကုန်ကန်နည်းဆိုသူကအတန်ပေးရောအဲ့ဒီမှာထပြီးလဲပေးနေစရာမလိုအောင်ဘယ်တော့မှဘက်ထရီကုန်မသွားအောင်ဒီပစ္စည်းကနေအလိုလိုအားသွင်းပေးနေမယ်ဗျာလုံခြုံစိတ်ချရမှုရောရှိပါမလား This technology is entirely ဒီနည်းပညာကလုံးဝဘေးကင်းလုံခြုံပါတယ် FCC အာဏာပိုင်အဖွဲ့ရဲ့ခွင့်ပြုချက်ရဖို့လဲလှုပ်ထားပါတယ်ဆိုတော့ဒီဆက်ကိုတက်တာကလည်းအိမ်တွေမှာ wifi တွေတက်တယ်လို့ပဲဖြစ်နေမှာပေါ့ဗျာ accepting quota technology would be the same လာမယ့်အနာဂတ်မှာ AA battery ကအစဓာတ်အားသွင်းလို့ရမယ့်ပစ္စည်းတွေအများကြီးထွက်လာအောင်မှာပါအဲ့ဒီလိုပစ္စည်းတွေအကုန်လုံးကိုလည်းဘာမှပြုပြင်နေစရာမလိုပဲဒီလို wireless စနစ်နဲ့အားသွင်းပေးသွားနိုင်အောင်မှာဖြစ်ပါတယ်ရှင်ဒီတစ်ပတ်အတွက်ဒီပညာသတင်းတွေကတော့ဒီမြောက်ပဲပေါ့ခင်ဗျာကြည့်ရှုအားပေးကြတဲ့အတွက်လည်းကျေးဇူးတင်ပါတယ်နောက်တစ်ပတ်မှပြန်ဆုံတာပေါ့ခင်ဗျာကျွန်တော်မောင်စီရပါ